မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဇွန်လ30ရက်နေ့အတွက်သတင်းစာပေါ်ကဖတ်စရာအစီအစဉ်ကိုတော့ကျွန်တော်အာခါနဲ့ကျွန်မခင်းနေမစိုးတို့ကတင်ဆက်ပေးသားမှာပါဟုတ်ကဲ့ပါကဲဒါဆိုလို့ရှိရင်တော့ညီမရဲ့ဒီနေ့အတွက်ဒါမျိုးနှဖုံးသတင်းလေးတွေအရင်ဆုံးဖတ်ပြကြပါမယ်ဒါမျိုးနှဖုံးသတင်းလေးအနေနဲ့ကတော့ဒါ The Voice Daily ရဲ့မျိုးနှဖုံးမှာပေါ့နော်အရင်ဆုံးတင်ထားတာလေးကထိုင်းနိုင်ငံရှိစစ်ဘေးဒုက္ခသည်များပြည်ရင်းသို့ပြန်လည်ခေါ်ယူရန်အစိုးရအစီအစဉ်ဆိုပြီးတင်ထားတာလေးပါခင်ဗျာနောက်တစ်ခုကတော့ဒါ70 Daily သတင်းစာရဲ့မျိုးနှဖုံးပါခင်ဗျာရခိုင်ပြည်နယ်နေဆက်ရှိလာဝကအရာရှိ90ကျော်အားဒေသပြောင်းရွှေ့ဆိုပြီးတော့ဒါတင်ထားတဲ့သတင်းလေးပါခင်ဗျာနောက်တစ်ခုကတော့ဒါစံတော်ချိန်နေ့စဉ်သတင်းစာပါခင်ဗျာနေနမိတ်ဆိုဒီမှာပိုင်းခြားထားခြင်းမဟုတ်ဖွံ့ဖြိုးတိုးတက်မှုကိုနှစ်ဦးနှစ်ဖက်မျှဝေခန်းစားနိုင်ရန်ဖန်တီးထားခြင်းဖြစ်ကြောင်းဒေါက်တာဆန်းစုကြည်ပြောကြားဆိုပြီးတော့ဒါတင်ထားလေးပါခင်ဗျာဒါကဒီထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်ပါဘောနော်ဒီကာကွယ်ရေးဝန်ကြီးတွေနဲ့ဒါတွေ့တဲ့အခါမှာပြောလိုက်တဲ့စကားလေးပါခင်ဗျာဟုတ်ကဲ့ပါဒါဆိုလို့ရှင်တော့ဒါဒီနေ့အတွက်အိဒါအဘောဗာမရရှိထားလိုက်ကြပါဟုတ်ကဲ့ပါဒင်းဒီအိဒါအဘောတော့ဒီနေ့ထုတ်ဒီ Daily 11သတင်းစာရဲ့စာမျက်နှာပေါ့နော်စာမျက်နှာ၄ရအိဒါအဘောလေးရွေးချယ်ထားပါတယ်ကောင်းစင်ကတော့ဒီအလုသမားပြဿနာများပြည်လဲရေးဆိုတဲ့ကောင်းစင်နဲ့ပါအခုလည်းတော့လည်းဒီအလုသမားနဲ့ပတ်သက်ပြီးအမျိုးမျိုးသောပြဿနာတွေအမျိုးမျိုးသောနောက်ဆက်တွဲအကြောင်းပေါ့နော်ဆင်းရဲမှုတွေမူပြဿနာဤနောက်ဆက်တွဲအဖြစ်တရားဥပဒေနှင့်ထိတိုက်တိုးစရာအဖြစ်ပြက်များဥပဒေစိုးမိုးရေးကိုထိပါနိုင်သည်ဟုယူဆစရာအဖြစ်ပြက်များပါဝင်အခြားသောထိခိုက်နိနာမှုများစွာပေါ်ပေါက်လာနိုင်ပါတယ်တဲ့ဒေသတွင်နိုင်ငံများအကြားမှာဆင်းရဲသောနိုင်ငံစီးရင်ဝင်မြန်မာနိုင်ငံကအလုသမားအလုကန်အခွင့်လန်းဆိုင်ရာပြဿနာထိုက်တင်သောလုခလာစာအခွင့်ရေးရရှိမှုပြဿနာများကပြည်တွင်းနှင့်ပြည်ပရောက်အလုသမားကြားအများဆုံးရင်ဆိုင်နေရသောအခက်အခဲများပဲဖြစ်ပါတယ်တဲ့ဒါကြောင့်ဆင်းရဲမှုတွေမူပြဿနာရောချရေးအတွက်အခြေခံလူရန်စာအလုသမားလေသမားများအရေးကိုပြည်လည်အောင်ဆောင်ရွက်နိုင်ရေးဟာအဓိကကျပါတယ်ဆိုပြီးရေးသားထားပါတယ်ဒီမှာဆက်ပြီးရေးထားတာပါเนาะပြီးခဲ့တဲ့ရက်ပိုင်းအတွင်းကနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာထိုင်းနိုင်ငံခီးစမာထိုင်းနိုင်ငံရောက်အလုသမားအရေးနဲ့ပတ်သက်ပြီးသက်ဆိုင်ရာတာဝန်ရှိသူများနဲ့တွေ့ဆုံပြီးဥပဒေပေါင်းအတွင်းမှာရတင်ရထိုင်တော်အခွင့်အရေးများကိုပြန်လည်ရရှိရေးအတွက်လှုံ့ဆော်မည်ဟုသိရပါတယ်တဲ့ဒါကြောင့်အခက်အခဲမျိုးစုံနဲ့ကြုံတွေ့နေရတဲ့မြန်မာအလုသမားတွေအတွက်အဖိုးတန်သည့်မျှော်လင့်ချက်ရောင်ကြီးပဲဖြစ်ပါတယ်အခုလိုဆောင်ရွက်ရမှာတဲ့မူဝါဒတွေကိုလက်တွေ့အကောင့်ထဲပေါ်ဆောင်ရွက်ရမယ်အစဉ်စင်သောတာဝန်ရှိသူအသီးသီးရဲ့လှုပ်ဆောင်မှုများရလက်ကောင်းဖြစ်ဖို့အတွက်လိုအပ်ပါတယ်တဲ့ဒါကြောင့်ပြည်ရင်းရှိမတရားမှုများနဲ့ရင်ဆိုင်နေရတဲ့အလုသမားများအရေးကိုလည်းအခုလိုထည့်သွင်းစဉ်းစားဖြေရှင်းပေးသင့်ပါတယ်ဆိုပြီးရေးသားထားပါတယ်နေပြည်တော်ကောင်စီနယ်မြေတက်ကုန်းမြို့နယ်တရားရုံးမှာပုံမှန်905ခန့်ခွေအပါဝင်ပုံမှန်အချို့နဲ့ဖမ်းဆီးတရားစွဲခံထားရတဲ့စကိုင်းတစ်အချောထဲလုပ်ငန်းအလုသမားများနဲ့ဝိုင်းရံဘာကားသာကျောင်းသားအချို့ကိုဇွန်လ29ရက်နေ့မှာရုံးထုတ်ခဲ့ပါတယ်တဲ့ဒါကြောင့်ရုံထုတ်စစ်ဆေးရမှာတဲ့ရုံချင်းကိုလာရောက်တွေ့ဆုံတဲ့မိသားစုများအပါအဝင်လာရောက်သူများကိုပေးမွှင့်ပဲရုံချင်းစစ်ဆေးပြီးအချိန်မှသာတရားရုံးအတွင်ကိုပေးဝင်ခဲ့တာရှိနေပါတယ်တဲ့ဖန်စီတရားဆွဲဆိုခံရတဲ့သူတွေကတရားရေးကိုအယုံကြည်မရှိဟုဆိုကရခင်ရုံချင်းကလေးကတရားရုံးကိုသဘိမ့်မောက်ထားခဲ့ပါတယ်ပြီးတဲ့မေလ18ရက်နေ့ကစပြီးရဲတပ်ဖွဲ့ကအင်အားသုံးဖန်စီခဲ့တဲ့အဆိုပါဆန္ဒပြလို့တမန်များနဲ့ဝိုင်းရံကျောင်းသားအချို့ကိုမေလ19ရက်နေ့ကနိုင်ငံတော်အကြီးအကဲပြည်စီမှုအပါအဝင်ပုံမှန်143 145 149နဲ့အပွင့်ပွင့်တရားဆွဲဆိုထားဖြစ်ပါတယ်တဲ့လက်ရှိဒီနေပြီးတော့ကောင်စီရဲ့ဒီဖြစ်နေရယ်ပေါ့နော်ဒီအလုသမားဒီအလုသမားပြဿနာလေးကိုလည်းသွားထည့်ပြီးရေးထားတာပေါ့နော်ဒါကြောင့်လည်းလက်တလို့ကြုံတွေ့နေရတဲ့ပြည်တွင်းပြည်ပအလုသမားပြဿနာတွေနဲ့ပတ်သက်ပြီးပြဿနာအရေးအမြင့်အမှန်ပြဿနာအရေးအမြင့်များအပေါ်မှန်မှန်ကန်ကန်သုံးသပ်၍အမှန်တရားအတိုင်းဖြစ်သင့်ဖြစ်တိုက်ဒီများကိုတရားနည်းလမ်းကြောက်စာဖြည့်ရှင်းပေးသင့်ပါကြောင်းဒီ11သတင်းစာကရေးသားအပ်ပါတယ်ဆိုပြီးတော့ပေါ်ပြထားပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာဒါအလုသမားပြဿနာတွေကလည်းအရင်ဆွေလက်ထက်ကလေးကတောက်လျှောက်ဖြစ်လာတယ်ဒီဆွေလက်ထက်မှာလည်းဒါဒီသူတို့ရဲ့လူကမခန်းစားခွင့်တွေအတွက်တောင်းဆိုရင်းနဲ့ဖြစ်လာတယ်ပေါ့နော်ဟုတ်ကဲ့ဒီပြဿနာတွေကလည်းဒီအိဒါဒီပြပလူသမားတွေကိုစဉ်းစားပေးတယ်လို့ဒီပြင်းရကလူသမားတွေကိုလည်းထည့်ပေးပြီးတော့စဉ်းစားပေးပါအားလေးကိုထည့်ပြီးတော့ဒီတာထားပါဒီတိတိကျကျနဲ့လုပ်ပေးဖို့ဟုတ်ကဲ့ဒီအချင်းတွေပါခင်ဗျာဒါဆိုလို့ရှိရင်ညီမရေပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ဒါ70 Daily သတင်းစာရဲ့စာမျက်နှာ2ကသတင်းတစ်ပုဒ်ကိုရွှေ့ထားပါတယ်ဒါကလည်းအလုသမားတွေနဲ့ဆိုင်တဲ့သတင်းလေးပါပဲခင်ဗျ။ဒေါအောင်ဆန်းစုကြည်ခီးစဉ်အတွင်းအလုထုတ်ခံရသောမြန်မာလှုပ်သားများအလုပြန်လည်ရရှိရေးမြန်မာတန်ရုံကြိုးပမ်းနေဖို့ဆိုပြီးတော့ဒါရေးထားတာပါ။ထိုင်းနိုင်ငံမဟာချိုင်မြို့ရှိအထက်ကျုပ်စစ်ရုံတွင်လုက္ကိုက်နေသောမြန်မာလှုပ်သား45ဦးအလုထုတ်ခံရမှုကိုပြန်လည်ခန့်အပ်ပေးရန်ပြောဆိုထားပြီး၎င်းတို့သည်မဟာချိုင်မြို့ထလီထိုင်းစီနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နှင့်တွေ့ဆုံရန်တွားရောက်မှုကြောင့်အလုထုတ်ခံရခြင်းမဟုတ်ကြောင်းထိုင်းနိုင်ငံဆိုင်ရာမြန်မာတပ်မတ်ကြီးဦးဝင်းမောင်ကပြောကြားသည်ဆိုပြီးတော့ဒါရှင်းတာထားပါတယ်ဒါဦးဝင်းမောင်ကတော့70 Daily ကိုပြောထားတာကတော့ဒေါန်ဆန်းစုကြည်ပွဲကိုလာလို့အလုပ်ထုတ်ခံရတာမဟုတ်ပါဘူးအဲ့ဒီပြဿနာကအရင်ကတည်းကဖြစ်နေတာပါအလုပ်ရှင်အမီမပြောင်းတာနဲ့ပတ်သက်ပြီးဖြစ်တာလို့သိရပါတယ်သူတို့စီကိုလည်းအလုပ်သမားတန်ရာရှိသွားပြီးအလုပ်ခံထားရေးအတွက်ပြောထားပါတယ်ဆိုပြီးတော့ဒါသူကတော့ဆက်ပြီးတော့ပြောထားပါတယ်ခင်ဗျာမဟာချိုင်မြို့ဖန်ထစ်အထက်ချုပ်စက်ရုံတွင်မြမလှုပ်သား100ကျော်အလုပ်လုပ်ကြနေရဇွန်လ20ရက်ကရင်းစက်ရုံရှိမြမလှုပ်သား16ဦးဤ
အလုတ်ပါမင်း၌ရခိုင်အလုတ်နှင့်ပိုင်ရှင်အမိများရေးထားပြီးလက်ရှိအလုတ်နှင့်ပိုင်ရှင်အမိပြောင်းလဲထားမှုမရှိခြင်းနှင့်ပတ်သက်၍ထိုင်းရဲတပ်ဖွဲ့၏ဖမ်းဆီးခြင်းခံရမှုမှစတင်သည့်ပြဿနာဖြစ်ကြောင်းထိုင်းနိုင်ငံဆိုင်ရာမြန်မာတန်ရုံးမှအလုတ်သမားတန်ရာရှိဦးမိုးအောင်ခိုင်ကပြောကြားသည်ဆိုပြီးတော့ဒါဆက်ပြီးတော့ရှင်းသားထားပါတယ်ခင်ဗျာဒါနဲ့ပတ်သက်ပြီးတော့ဒါမဟာချိုင်မြို့အခြေစိုက်ပေါ့နော်ရွှေပြောင်းအလုတ်သမားအခွင့်အရေးကွန်ရက်ရဲ့ဥက္ကဋ္ဌဦးစိန်ထေးကပြောထားတာတော့အလုတ်ရှင်မပြောင်းတဲ့ကိစ္စကဖမ်းပြီးထောင်ချလို့ရတယ်ပြန်လွတ်လာတယ်ဆိုတော့ကံကောင်းတာပဲ1048ရဲ့ချလို့ရတယ်အလုတ်ပါမင်းမှာလက်ရှိလုတ်ကင်နေတဲ့နာမည်ပဲရေးရတာဆိုပြီးတော့ဒါဒီမှာတော့ဆက်ပြီးတော့ရှင်းသားထားပါတယ်ဒါခုနကတော့ကျွန်တော်ဒီအလုတ်သမားတန်ရာရှိဦးမောင်ခိုင်ကလည်းဒါသူဒါနဲ့ပတ်သက်ပြီးတော့ပြောထားတာရှိပါတယ်ကျွန်တော်ဒီကိစ္စကိုတွားဆစ်ဆေးပြီးပါပြီအလုတ်သမားဝန်ကြီးဌာနကိုလည်းတင်ပြထားပါတယ်ကြား20မ25စုစုပေါင်း45ဦးအလုတ်ထုတ်ခံခဲ့ရတာပါဇွန်လ20ရက်မှာအလုတ်ရှင်နဲ့အလုတ်ခွင်တတိလက်မှတ်ညီချောင်းမပေးလို့အဖမ်းခံရတာအချုပ်ကျပြီးအဖမ်းခံရတယ်နောက်ပြီးသူတို့အလုတ်ထုတ်ခံလိုက်ရတာကျွန်တော်တို့လည်းပြန်ခန့်ပေးဖို့ပြောထားတယ်အလုတ်ရှင်ကလည်းပြန်ခန့်ပေးမယ်လို့ပြောထားပါတယ်ဆိုပြီးတော့ဒါဒီပြဿနာလေးကိုဆက်ပြီးတော့ရှင်းသားထားပါတယ်ခင်ဗျဒါကတော့ဒီသူတို့ရဲ့ဥပဒေရပါတော့ကျွန်တော်တို့အရင်အလုတ်ကလုတ်ရှင်နာမည်ကိုပဲရေးထားတယ်ဒီဘက်လုတ်ရှင်နာမည်မရေးထားဘူးအဲ့မှာထိုင်းရဲဝင်ဖန်းတော့ဖန်းခံရတယ်ပေါ့နော်ဖန်းခံပြီးလုတ်ထုတ်ခံရတာဒါကိုပြန်ပြီးတော့ခတ်မှုအတွက်ပြောထားတဲ့အခြေအနေလေးပါခင်ဗျဟုတ်ပြီပါအဲ့မှာအဲ့ဆိုဒီနောက်တစ်ပုတ်ပေါ့နော်နောက်တစ်ပုတ်ကတော့ဒီနေ့ထုတ်ဒီ Daily 11သတင်းစာရဲ့စာမျက်နှာ21ကသတင်းတော့ထပ်ပြီးဖြေထားပါတယ်ဒါကတော့ဒီရင်ကျော်ပိတ်ဆို့မှုနဲ့ပတ်သက်ပြီးတော့စာမျက်မဲ့ကိစ္စလေးပေါ့နော်ရန်ကုန်မြို့ရှိရင်ကျော်ပိတ်ဆို့မှုဘတ်စကားတက္ကစီမြို့ပတ်ရထားရေချောင်းပို့ဆောင်ရေးကိစ္စများကိုကင်တွင်မဲ့တည်ယူပို့ဆောင်ရေးအာဏာပိုင်အဖွဲ့မကြမီဖွဲ့စည်းမီဆိုတဲ့ကောင်းစင်နေပါဟုတ်ကဲ့ပါခင်ဗျရန်ကုန်မြို့ရှိရင်ကျော်ပိတ်ဆို့မှုခီးတဲ့တင်ဘတ်ကတက္ကစီမြို့ပတ်ရထားရေချောင်းပို့ဆောင်ရေးကိစ္စတွေကိုကင်တယ်မဲ့တည်ယူပို့ဆောင်ရေးအာဏာပိုင်အဖွဲ့ Transport Authority ကိုမကြမီဖွဲ့စည်းမီဖြစ်ကြောင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနအကြံပေးဒေါက်တာမောင်အောင်ကပြောပါရတဲ့အဆိုပါအဖွဲ့ဖွဲ့စည်းဖို့အတွက်ယခုတစ်ပတ်ပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့အစည်းအဝေးမှာတင်ပြမည်ဖြစ်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကဥဆောင်ဖွဲ့စည်းမည်ဖြစ်ကြောင်းသိရပါတယ်တဲ့ဒီကိစ္စနဲ့ပတ်သက်ပြီးဒီဒေါက်တာမောင်ကဆက်ပြီးပြောထားတာကတော့ဗောနော်တာယူပို့ဆောင်ရေးအာဏာပိုင်အဖွဲ့ဖွဲ့ဖို့ဒီတစ်ပတ်အစိုးရရဲ့ cabinet မှာတင်မယ်ပြောတယ်အဖွဲ့ကတော့မကြခင်ထွက်ပေါ်လာတော့မှာပါဆိုပြီးတော့သူကဒီကိစ္စနဲ့ပတ်သက်ပြီးပြောထားတယ်ဗောဒီတာယူပို့ဆောင်ရေးအာဏာပိုင်အဖွဲ့ဖွဲ့စည်းရမှာတဲ့ခံမှန်းအနေနဲ့ဦးစီးကော်မတီလုပ်ငန်းကော်မတီများဖွဲ့စည်းမှာဖြစ်ပြီးအစိုးရဘက်ကသက်ဆိုင်ရာဝန်ကြီးများပညာရှင်များပါဝင်ဖွဲ့စည်းတတ်မည်ဖြစ်ကြောင်းနဲ့ရင်းအဖွဲ့ပေါ်ပေါက်လာပါကမထာတာကိုဖျက်သိမ်းသွားမည်ဖြစ်ကြောင်းသိရပါတယ်ဆိုပြီးတော့ရေးသားထားပါတယ်။ဒီအဖွဲ့ပေါ်ပေါက်လာရင်တော့မထာတာကအလူလိုပြတ်သွားမှာပါ။တခုရှိတာကဥပဒေတော့မထွက်သေးပါဘူး။ရေးဆွဲတော့မရှိပါသေးတယ်။မှန်းထားတာကတော့ဦးစီးကော်မတီရှိမယ်။အစိုးရဘက်ကသက်ဆိုင်ရာဝန်ကြီးတွေပညာရှင်တွေပါမယ်။မကြခင်တော့ဖွဲ့စည်းဖြစ်သွားမှာပါဆိုပြီးတော့ပြောသွားတာပါနော်။ဒီလက်ရှိရန်ကုန်မြို့ရဲ့မီးပွိုင် 154 ပွိုင်ကိုထိန်းချုပ်ပြီးရင်းကျောရှင်းလင်းရေးလုပ်ငန်းအတွက်ထိန်းချုပ်စင်တာ control center ဆောက်လုပ်နေရ PC လုပ်ငန်းမှာလည်း August လတွင် PC မှာဖြစ်ပါတယ်ဆိုပြီးတော့ဒီမှာထည့်သွင်းမျိုးရေးသားထားရပါတော့ဒီမီးပွိုင်တွေထိန်းချုပ်တဲ့ control center ကတော့ပြုလုပ်နေရပေါ့ပြီးတော့ဒီ Asoba Center မှာတည်ယူပို့ဆောင်ရေးအာဏာပိုင်အဖွဲ့ကြီးချက်မှုအောက်ကိုရောက်ရှိသွားပြီဖြစ်ကြောင်းလည်းသိရပါတယ်ဆိုပြီးတော့ရေးသားတယ်ဒီ control center နဲ့ပတ်သက်ပြီးတော့ဒီဒေါက်တာမောင်ကထည့်သွင်းပြီးတော့ထပ်ပြောထားတာပေါ့နော်မကြခင် traffic control ကလည်းလုပ်တော့မှာဆိုတော့တဲ့ဒီလုပ်ငန်းကလည်းတေယူပို့ဆောင်ရေးအာဏာပိုင်အဖွဲ့လက်အောက်ကိုရောက်သွားမှာပါဆိုပြီးတော့ထည့်သွင်းပြောကြားထားတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာတေယူပို့ဆောင်ရေးအာဏာပိုင်အဖွဲ့ဖွဲ့စည်းပြီးအသေးစိတ်ကိစ္စတွေကိုတော့သက်ဆိုင်ရာရင်ကြောင်းလိုက်များကိုအတိပေးထားပြီးဖြစ်ကြောင်းသိရပါတယ်ဆိုပြီးတော့ထည့်သွင်းရေးဆက်လက်ပြီးတော့ပြောထားဟုတ်ကဲ့ပါခင်ဗျာသူကဒီတေယူပို့ဆောင်ရေးအာဏာပိုင်အဖွဲ့နဲ့တူပေါ့နော်ကျွန်တော်တို့ဒီလက်ရှိရန်ကုန်မြို့မှာဒါရင်လိုင်းပေါင်း300ကျော်ရှိနေတာကိုသူကရှင်းလိုက်ဒီ50အထိချုပ်လိုက်မယ်ပေါ့နော်50အထိချုပ်မယ်ဆိုတာဒါရှင်းလိုက်နေပေါင်းပြစ်မယ်ဒီလိုမျိုးလည်းလုပ်မယ်နောက်တစ်ခုကတော့ကျွန်တော်တို့ဒါ BRT ပေါ့အခုလက်ရှိကျွန်တော်တို့ဒါအောင်မြင်နေတဲ့ရန်ကုန်မြို့မှာလူတော်သဘောကျနေတဲ့ BRT လို့ရှင်းလိုက်မျိုးအဲ့လိုကုမ္ပဏီတွေကိုသူတို့ထပ်ပြီးတော့ဖွဲ့မယ်ဒါကဒီသေယူပို့ဆောင်ရေးအာဏာပိုင်ဖွဲ့ဖွဲ့တာနဲ့အတူတက်ဆက်ဆက်ထဲလှုပ်သွားမယ်ဒီလုပ်ငန်းစဉ်တွေပါပဲခင်ဗျဟုတ်ကဲ့ပါကဲဒါဆိုလို့ရှိရင်တော့ညီမတတိယမြောက်သတင်းတစ်ပုဒ်အနေနဲ့ကတော့ဒါ The Voice Daily ရဲ့ဆာမနာခုနှစ်ကသတင်းလေးတစ်ပုဒ်ကိုရွှေ့ထားပါတယ်ဒါကတော့တွက်ချေမကိုက်မှုကြောင့်ဟင်းသရညောင်တုံးယထာပြည့်စွဲ့မှုယနာဟုဆိုပြီးတော့ဒါရှင်းသားထားတဲ့သတင်းလေးပါခင်ဗျာအေယာဗီတိုင်းဒေသကြီးဟင်းသရညောင်တုံးပြည့်စွဲ့နေသောမီးရထားခီးစဉ်များမှာစီးပွားရေးတွက်ချေမကိုက်မှုကြောင့်ဇွန်လ2ရက်မှစ၍ယနာရံဆုံးဖြတ်ခဲ့ကြောင်းတိုင်းဒေသကြီးလက်စစ်စွမ်းရင်စက်မှုလက်မှုနှင့်လက်မဆက်သွယ်ရေးဝန်ကြီးဦးဝင်းထေးကပြောကြားသည်ဆိုပြီးတော့ဒီမှာရှင်းသားထားပါတယ်ဟင်းသရလှိုင်သာပြည့်စွဲ့နေတဲ့အမှတ်189အစုံနဲ့180အစုံအဘီယထာများမှာစီးပွားရေးတွက်ချေမကိုက်သဖြင့်ပိတ်သိမ်းပေးရန်တင်ပြလာသောကြောင့်တိုင်းဒေသကြီးအစိုးရအဖွဲ့စီမံခန့်ခွဲအစည်းအဝေးတွင်တင်ပြဆုံးဖြတ်ကပိတ်သိမ်းရန်ဆုံးဖြတ်ခဲ့ကြောင်းဒေသဖွံ့ဖြိုးတိုးတက်လာသည့်အခါပြန်လည်အသုံးပြုနိုင်ရေးအတွက်မြေထားလမ်းမများကြန့်ခိုင်ကောင်းမွန်စေရန်ကွင်းစင်စစ်ဆေးဆောင်ရွက်ပေးသွားမည်ဖြစ်ကြောင်းအရာဝတီတိုင်းဒေသကြီးစွိုင်းအင်လက်စစ်စက်မှုလက်မှုနှင့်လက်မဆက်သွယ်ရေးဝန်ကြီးဦးဝင်းထေးကပြောကြားသည်ဆိုပြီးတော့
ဆက်ပြီးတော့ရေးသားထားပါတယ်။ဟင်္ဒရာမြို့ကံပေါ့နော်။ဟင်္ဒရာမြို့ကံဥကိုထေကဒါလည်းပသက်ပြီးပြောထားတာကတော့မလို့အဖဲဖောက်ထားတဲ့ယထာလံပေါ့။ PPO ဖောက်ထားတဲ့အတွက်ဇလီဖားလုံးပြုတ်ထွက်တာတွေလမ်းချော်တာတွေမကြခဏဖြစ်တယ်။ကားနဲ့သွားတာကလမ်းမှာကပ်ပြက်လို့ရှိရင်နောက်တစ်စီးပြောင်းစီလို့ရတယ်လေ။အခုကျတော့ယထာကပဲပြက်ပြက်လမ်းကပဲပြက်ပြက်ဘာမှလုံးလို့မရတော့ဘူး။ဒါကြောင့်ပြည်သူတွေဒီယထာကိုမစည်းကြတာပါဆိုပြီးတော့ဒါသူကတော့ဒီသူတို့ကြုံနေရတဲ့အခြေအနေလေးကိုဆက်ပြီးတော့ပြောထားပါတယ်ခင်ဗျ။ဟင်္ဒရာညောင်လုံးယထာလံကို2010ခုနှစ်မှာစတင်ကဗန်နံဝင်မြောင်များစွာကုန်ကြခံ၍ယထာပို့ဆောင်ရေးဝန်ကြီးဌာနမှကုန်စည်နှင့်ခီးသည်ပို့ဆောင်ရေးအတွက်ရည်ရွယ်ဖောက်လုပ်ခဲ့ပြီး2014ခုနှစ်မေလတွင်စတင်ပြည့်စွဲခဲ့ကြောင်းအဆိုပါလမ်းပိုင်းတွင်ကုန်စည်နှင့်ခီးသည်လိုက်ပါမှုနေပါကယထာအသွားပြန်ဒီဇယ်စီး46ခါလံကုန်ကြနေပြီးပြန်ရသည့်ငွေနေပါသဖြင့်အရှုံးပေါ်နေကြောင်း2015ခုနှစ်အစံယထာပြည့်စွဲရာတွင်ယထာလမ်းကြောင်း246ကျောင်းပြေးဆွဲခဲ့ရာပြင်းမြတ်ခီးတဲ့6ဦးသာစီးနင်းခဲ့ပြီးအစုံရထားတွင်263ကျောင်းပြေးဆွဲရာပြင်းမြတ်ခီးတဲ့2ဦးသာစီးနင်းခဲ့ကြောင်း၎င်းကပြောသည်ဆိုပြီးတော့ဒါဆက်ပြီးတော့ရေးသားထားပါတယ်တော်တော်လေးကိုဒါဆိုတဲ့အခြေအနေတစ်ခုပါပဲခင်ဗျလူတွေကလုံးဝမစည်းကြဘူးပေါ့နော်ယထာပြက်တာတွေနောက်လမ်းမကောင်းတာတွေပေါ့နော်စတဲ့အခြေအနေတွေကြောင့်ဒါမစည်းကြတဲ့အတွက်နောက်ဆုံးယထာဒီခီးစဉ်ရပ်ဆိုင်းလိုက်ရပါတယ်ခင်ဗျဟုတ်ပါပါဟုတ်ကဲ့ဒါနောက်ဆုံးအစီအစဉ်ကတ်တော့ပေါ့နော်ဟုတ်ကဲ့ပါကိုအဲ့ဆိုဒီနေ့နောက်ဆုံးစီစဉ်ကတ်တုန်းတော့ရောက်လာပြီပေါ့နော်ကတ်တုန်းကဒီနေ့ထုတ်ဒီ7 day daily ဆက်မနက်31ကကတ်တုန်းလေးရွေးချယ်ထားပါဗျာဟုတ်ကဲ့ကတ်တုန်းရွာစော်ကြီးဆွဲထားတာပေါ့နော်ဟုတ်ကဲ့ပါခင်ဗျဒီမှာလူ2ယောက်ကစကားပြောတဲ့ပုံစံလေးရွေးဆွဲထားတာပေါ့တယောက်ကတော့ထိုင်နေတယ်တယောက်ကတော့ဒီတိုင်းမတက်ရက်နေတယ်ပေါ့နော်အဲ့ထိုင်နေတဲ့တယောက်ကပြောလိုက်တာကတော့ဒီအိမ်တွင်းတစ်ခုရှိရင်ねအဲ့ဒီအိမ်ဟာဘယ်တော့မှမချမ်းသာဘူးတဲ့အဲ့ဒါနောက်တယောက်ကပြောတာတော့အခုမှပဲကျွန်တော်တို့နိုင်ငံဘာကြောင့်ဆင်းရဲလဲဆိုတော့သိသွားပြီဆိုပြီးသူကဝင်ပြီးပြောလိုက်တာပေါ့နော်ဟုတ်ကဲ့ပါခင်ဗျဒါကတော့ကတ်တုန်းเสียดาชัวซัวบาวูชิမြို့နယ်ဆိုတာဒါတော့ကျရှုသူတွေလည်းတည်ပြီးသားနေသားပဲဖြစ်မှာပါဒါလေးကိုပဲသူကဒါပြန်ပြီးတော့ဗောနော်ပြန်ပြီးတော့ဒါတေယုတ်ဖို့တယောရှင်းသားထားတာလေးပါပဲခင်ဗျဟုတ်ကဲ့ပါဒီကတ်တုန်းလေးနဲ့ပဲဒီနေ့ဆွဲရှိလာတဲ့သတင်းစာလေး channel တွေကကောင်းနိုးရရာသတင်းတွေကိုထုတ်နှုတ်ဖတ်ကြားပေးတဲ့သတင်းစာဘောကဖတ်စရာအစီအစဉ်ဒီပိုင်းပြီးဆုံးပြီဖြစ်ပါတယ် DPP ကိုအားပေးကြည့်ရှုနေသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ရှင်